Man, you got me GP down. Man. I got, show me how to same abuse. Money, I'm a boy. Hugo. มาดูอ่ะมาตะวันนั้นมามุมิตะมาบ่าโอ้มุมิมุมิตะมาบ่าวนี่จ้ะมาดูมุมิก็ได้ดิเฮ้ยมาแล้วมุมิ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 
Hey!
ိုက်တာပဲဖုံးကကိုဖုံးမဟုတ်တော့ငါမလဲဘူးပြည်အဲ့ကြောင့်မို့ว่าตาพ้องหนมากกูยี่ว่า
တော့ဘာလို့လဲဟုတ်တယ်ဟုတ်တယ်ဥက္ကမဝါဖို့လို့လေဟုတ်တယ်ဟုတ်တယ်ဥက္ကမဝါဖို့လို့လေအကုန်လုံးလေးတော့ဆီဆီကိုမဆုပ်ဘူးဒီချုပ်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 song gu khu dai ni ma hlin me ya parama bo ya mu me nai ma ba le မခုနမငါမ75ပါအမဟိုင်းနာလေအရှာမလေးမရှာမလေးဘာလို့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 ကျွန်တော်မှတ်တတ်ပါတယ7 8 8
看看你，我估计就看你了，我比如那天我看你的情况嘛，那天鸡那天面还有菜呢。哎，一票吧，爸比。哇，不过没有给给亲吻，给给亲吻吧，爸哥。OK 吧，阿爸，我打破了嘛嘛布啥的，我那我打清代没看屁股，地板他妈拉骚没说，那不要搞嘛，接着搞嘛，地板来骗嘛。我们来了吧。你个，包皮，包皮啊嘞，包皮啊嘞。啊，不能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 。哎。啊，包衣帽贵哟哇，包衣都没拿包的哟。OK 吧，嘛不过嘛拿双人，嘛接岗嘞，然后留嘞看看别别留嘞伢嘞都。不过啊，看看别别都那。
下面吗？下面都能抱好吧嘞。三杯包我吧嘞。
ူသားစကားမပြောတဲ့ကောင်ပါတဲ့ပိုက်ကမိချတဲ့ဆိုတော့ဖွဲ့တော့နိုင်တယ်ပေါ်ကြည့်လို့လေခါတယ်ဆိုတော့ဦးသားစကားမပြောတဲ့မတူအဖြစ်ပါပြီဘုမင်းဆာမင်တလုံးထပ်ပေါက်ပါပါတယ်ဟေးရောက်ရှေ့ထိုင်ဟေးရောက်နေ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 မဟုတ်တူးပါpoint ดูบาပြန်လာဘကူရပါကိုဘကူရပါ
ကင်မရာကလန့်ဖြစ်နေကိုကြီးပြောင်းလို့လှည့်လို့မရလို့မလောက်စင်မိုက်ကိုရေကိုကြီးတရားပို့ထူပါဟုတ်ဘူးကိုရတောက်ကလည်းမဖုံးကလည်းကိုဖုံးမို့တော့မလွတ်တော့အားရပါဘူးမြို့ကားတော့လည်းတီးခံပြီးတော့ကိုလေးကိုင်ကိုင်ကလည်းလိုက်ပြင်းရပါရဲ့ဘယ်ဘူးတော့မယ်စိတ်ရောစိတ်ရောမောမေမောစိတ်မကောင်းဩလေเนี่ยน้องอ่ะดีบักก็บาดีบักก็ไอ้นี่เนี่ยน้องไอ้ฉิดาเลยดีบักก็บาชิมวยชิมวยโอ้สายอยู่บาสายเลยเนี่ยเอ้ยวันละเฮ้ยเฮ้ยเราต้องมาจับบาเลยเอ๊ะเอ๊ะเอ๊ะบาโอ้อันนี้ชิมวยนี่อย่าอย่าลุกเลยဟုတ်ဦးတာဒုတိယပွဲပါပထမပွဲကပြန်လာရှုံးသွားပါလေဒါရင်စောင်းကြီးဖြစ်နေတယ်ဘူးဒီတိုင်းပဲလွတ်လို့ရတယ်ကိုသူဖို့လှဲ့လို့မရဘူးဖုံးလဲလှဲ့လို့မရဘူးစားပြီးချိန်ပါကြည့်ရတာအဆင်မပြေဘူးကိုဆိုတော့ဘယ်လိုလုပ်ပြမလို့မသိတော့ဘူးဘုံကလည်းကုဖုံဖို့တော့တိုင်ပတ်တယ်ဒီလိုကြောင့်လည်းဆူလို့ဆင်းတယ်ဝေးအခုကျင်းတယ်ဘယ်ကြောင့်လဲဆင်းပြေဘူးကြောက်ကုန်တယ်တယောက်ကဆင်းပြေတယ်တယောက်ကအဆင်မပြေဘူးနဲ့မိုက်တယ်မိုက်တယ်ဘယ်လိုလှည့်ရမှာမသိတော့ဘူးအော်ပိလို့လေလိုင်းရှယ်လေးလုပ်ပေးကြပါဦး။နောက်ဆက်ပွဲကောင်းတွေလည်းအများကြီးရှိပါလေ။ထိတ်မတော်ဘူး။ထိတ်မတော်ဘူးနဲ့။နောက်ဆက်ပွဲကောင်းတွေလည်းအများကြီးရှိပါလေ။ဘာလာလာတို့ပွဲကပြီးသွားပြီပေါ့နော်။ Okay ပါအဲ့ဒါခုနကတည်းကပြန်တည့်နေမှာနော်။ဒီတိုင်းဆိုအဆင်ပြေတယ်မလား။ပွဲလည်းပြီးရောမယ်ကွ။ထိန်းကြည့်လိုက်ပါတော့။WAAAAAAA、ah!
对吧？身边人嘞，进了吧，然后给。喂呀，碰我裤碰破了，喂，还能表现好嘞？加油啊！嘿。马拉拉都不要听你们说的。哇，地瓜嘛，毛胡巴瓜嘛，哦，西里瓜嘛，皮瓜伊，马拉拉都小碗来表的。马都奥吧，奥过耶！你这样，那那找那个罗生皮了，困难人也累大了，从那个干伢罗生皮有，把皮干的吧，那那底下没地家。得了得了，得了呀，得了，你们来了，你们来了出来。啊，干呀！我可累，但没你比。OK 吧，什么比这贵？奶奶天气热呢。OK 吧，平常我边没少爷了吧？我哥哥母妹啊，平常我边没少吧？找你一个点了的，找你点了，弄下来什么表？那个改下来，修阿爸玩，那个动画表。OK 吧，被你留了，谁你留回家吧？他被狗咬了。行了，好了，这边可以的。阿飞啊，阿姑啊的，好点子，都你来的吧。OK 吧。OK 吧，接着对嘛的呀。
ုကဲနောက်လည်းလွှင့်ပေးပါမယ်ပွဲကောင်းတွေရှိပါတယ်ပြန်လို့နောက်လျှောက်တည်ထားပါတယ်ကျိုးစားပါတယ်ကိုဟုတ်ပါတယ်ကျိုးတော့ကျိုးစားပါတယ်ဟုတ်တူပါတူဟုတ်ပါပြန်လို့12မှတ်ဟုတ်ပါက13မှတ်ပါလေလိုင်းထိုးခိုင်းမှာတဲ့ထိုးခိုင်းတယ်ကိုကြီး तू ကကိုထဆရာကြတော့ပြောလို့မကောင်းဘူးပြည့်ထိုးကို तू ကpoint 2 ပါအမှတ် point 2ပါ hey we were the warrior ဟုတ်ပွိုင်းမှာဟေးခဏလေးပါကိုကြီးပွဲနေလို့ပLeo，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 Leo
ဒီနေ့ရတယ်ဟိုဘက်ဒီဘက်နာမည်အော်တာလေဟုတ်တယ်ခင်ဗျာအေးတော်နေကြည့်တော့ဘင်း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 
မဟုတ်ရစားမပြောင်းထိုးရဲတက်ထိုးရမှာရှေ့မကဟုတ်ပွင့်ပါတောင်းခေါ်ရပါတယ်တော့ပြင်းမနေတော်ပြင်းမနေရေဒီလုံးလေးပါလုံးပါရအခါရအဲ့တော့နေဟိုရှိလို့တလုံးပြေပေါ့ပြီအဲ့တော့နေဟိုရှိလို့တလုံးပြေပေါ့ပြီဒိုးအိုင်နာလေးဒါလားစားမတလုံးပေါ့ဟောပါလေပွိုင်းဟောပါကိုရဲ့တော့အဆင်ပြေဘူးကိုယ့်အရှိမကောင်းတော့အားပတ်ပါသွားတာပြန်လာနိုင်ပါပါလေ။ဒါလားစားမယ့်နှလုံးပေါ်ပြီးနိုင်ပါပါလေ Okay, ပြီးတော့ပါပြီ ဟုတ်တယ်ကိုကြီးသူကနိုင်နေသိပြည့်တယ် Okay အားလုံးဟာ like ဟိုဒါပဲနော်ဟိုကွဲပြီးွားရင်မလို့အဲ့တော့ကွဲရရှိရင်လည်းလို့မေးပါ